ဟိုပါပဲအာဟိုတယောက်အားနေချက်ဟိုနားလေပေးပြီးတော့ဟိုပေါ့နော်အာတယောက်နဲ့တယောက်ဒီလိုဟောအားသာချက်အဖြစ်ပြုပြင်ပြောင်းလဲပြီးတော့နားလည်မှုတွေနဲ့ပေါ့နော်တိဆောက်သွားကြရပဲပေါ့နော်အာပြီးတော့တယောက်ကိုလက်တယောက်လိုအနေနဲ့တယောက်ကိုလိုတယောက်ဖြည့်ပြီးတော့နားလည်ပြီးတော့ဟိုသွားကြရပါအဲ့တော့အရင်ဟိုဘာမှထူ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 အရင်ညှိစရာမလိုပါဘူးအာတယောက်နဲ့တယောက်ကဟိုအလုပ်ကလည်းအမှုပညာအလုပ်တွေဖြစ်နေတဲ့အတွက်ဟိုနားလည်မှုလည်းအပြည့်ရှိပါတယ်ရှင့်အဲ့ဒါဆိုဟိုးရင်ကလေးကအခုချိန်ကြီးတော့လေတိတ်ပြီးတော့အဲ့လို personal နဲ့ပတ်သက်တဲ့ကိစ္စတွေပေါ့နော်အဲ့လို့တိတ်ပြီးတော့တင်လေးတင်ထားတာတော့မရှိပါဘူးရှင့်အာအဲ့တော့တိတ်ပြီးတော့ဘာမှဟိုပြောဖြစ်တာတော့မရှိဘူးပေါ့တင်ဖြစ်တာတော့မရှိဘူး officially ပေါ့နော်အဲဒါပေမဲ့ပရိသတ်တွေကဟိုအဲ့လိုဘာလေးပဲလှုပ်လှိုက်လှုပ်လှိုက်အသေးစိတ်ကအစားသူတို့သိရဲလိုက်ပြီးတော့အာစိတ်ဝင်စားကြရဲပေါ့လေခုနအမပြောတယ်လို့မျိုးအဲ့အဲ့လိုမျိုးဆိုတော့လည်းဟိုပြောပါရဲကိုယ်စိတ်ဝင်စားပြီးတော့ချက်ပေးကြရဲအတွက်ဝမ်းသာပါရဲပြောပါရဲဒါကတော့ဟိုပေါ့နော်ဒီဟိုရှေ့ရေးအတွက်ရဲလို့မဟုတ်ဘူးပေါ့နော်ဒီလိုပဲဟိုအာညှိနှိုင်းတိုင်ပင်မှုမျိုးတွေတော့အများကြီးရှိပါတယ်ဟုတ်ကဲ့အာဟုတ်ကဲ့အာရှိလာနိုင်ပါတယ်ရှိပါတယ် तू อ่ะဟိုอ่ะဘယ်ခါမျိုးရေမဟုတ်ဘူး तू อ่ะအချိန်ပြည့်တဝင်းတူပဲအဲ့ဟာ तू မနေ short ချနေရတယ်အဲ့တဝင်းတော်တော့တဝင်းတူတတ်တယ် तू อ่ะ24 hours အာ nested ဟိုချစ်ပေးကြရပြိတ္တတွေအားလုံးဟိုကျေးဇူးအများကြီးတင်ပါတယ်ရှင်လို့အခုချိန်ထိချစ်ခင်ပေးကြပြီးတော့အားပေးကြရတဲ့အတွက်ပေါ့နော်အာ nested အခုချိန်ထိဒီလိုမျိုးရက်တည်နိုင်တာပါအဲ့အတွက်ပြိတ္တကိုအရန်ကျေးဇူးတင်ကြောင်းလည်းပြောချင်ပါတယ်အာ nested ရဲ့အမှုပညာတိုင်းကိုလည်းဆက်ပြီးတော့အားပေးကြပါလို့ nested စူးစမ်းပါမယ်လို့ပြီးတော့ nested ကိုမိသားစုလိုမျိုးသဘောထားပြီးတော့ချစ်ခင်စိတ်လေးနဲ့ကြည်ပေးပါလို့ဝေဖန်ပေးပါလို့အာဒီထက်မကအများကြီးစူးစမ်းပါမယ်နဲ့ဆိုလည်းပြိတ္တကိုအရန်ချစ်ပါတယ်လို့